ကျွန်တော်အခုကတော့ idol ကိုရိုက်ကွေးလုပ်နေတယ် live တွေလွင့်ဖို့ကိုစီစဉ်နေတဲ့အတွက်ကြောင့်မလို့အနုပညာပိုင်းပေါ့ရုပ်ရှင်ပိုင်းကိုတော့ခဏလေးလွတ်ထားပါတယ်ဘာကြောင့်လဲဆိုတော့အာယုံနှစ်ခုဖြစ်နေမှာဆိုလို့ပါမတူပါဘူး character တကောင်ဆွဲသွင်းတာနဲ့ဒီ character အမှန်တိုင်းနေရတဲ့သူနဲ့ကွဲပြားတဲ့အတွက်ကြောင့်မလို့ရုပ်ရှင်ကိုခဏလေးနားထားပါတယ်အဲ idol ပြီးရင်တော့ကျွန်တော်ရဲ့အောင်ခင်မင်းက season ထားတဲ့ကားတွေရှိပါတယ်အဲ့ဒီကားတွေအတွက်ကိုဆက်လက်ပြီးတော့ကျွန်တော်ရိုက်ကူးဖို့ planning လုပ်မှာပါဗျကားတွေယုံတင်ဖို့ကတော့ကျွန်တော်ရဲ့ယုံပိုင်ရှင်စနစ်တို့တခြားသောအထွေထွေသောဒီရုပ်ရှင်စီးရုံးနဲ့ဆွေးနွေးညှိနှိုင်းမှုအများကြီးပါသက်ဆိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်ရိုက်ထားတဲ့ကားတွေတဲကမှဘယ်ကားကဘလို့ယုံတင်လာနိုင်မယ်ဆိုတော့ကိုယ်တိုင်လည်းမျှော်လင့်နေရပါတယ်ဗျဟုတ်အဲ့လိုလည်းမဟုတ်ပါဘူးခင်ဗျာကျွန်တော်ကရုပ်ရှင်ဆိုတာမျိုးကအချိန်ပို့ပေးရတယ်ကာရိုက်တာတစ်ကောင်ကိုပို့ပြီးပြင်းနဲ့ပို့ပြီးရောရိုက်ကူရေလုပ်နေရပါတယ်အဲ့ဒီအတွက်ကြောင့်မို့လို့ရုပ်ရှင်ရိုက်ရင်တော့တခြားဟာလုတ်ခဲပါတယ်လုတ်တော့လုတ်တယ်လုတ်ခဲတယ်ပေါ့နော်ဒါပေမဲ့ idol ကကြတော့ကိုပိုင်ဟို mood ကထည့်စားစရာမလိုကျွန်တော်ကအရှိအရှိတိုင်း script တိုင်းလုပ်ရတဲ့လူပါအဲ့ဒီအတွက်ကြောင့်မို့လို့တခြားကြော်ညာတခြား photo shoot ဒါတွေအကုန်လုံးတော့လက်ခံပြပါတယ်ဗျဟုတ်ဒီနေ့မြန်မာ idol ကကျွန်တော်နှစ်တိုင်းပြောနေကြစကားလုံးလေးတွေရှိပါတယ်အဲ့ဒါလေးတွေကိုပဲသုံးသွားမှာပါအဲကျန်တဲ့ထူကတော့တိတ်မရှိဘူး on the spot ဖြစ်လာမဲ့ဟာလေးရှိတယ်ကျွန်တော်တို့ဒိုင်လေးအောင်တဲ့ဟိုဒီစင်းပေါ်မှာပဲဟိုအရှင်းဖောက်မဲ့ဟာလေးတွေတော့ရှိကောင်းရှိလာနိုင်ပါတယ်ပြိုင်ပွဲဝင်တွေရဲ့အဲစိတ်တမကြဖို့ပြိုင်ပွဲဝင်တွေကိုအားပေးနေဖို့စကားလုံးလေးတွေလည်းဟိုထောက်ကောင်းထောက်လာနိုင်ပါတယ်ဗျဟုတ်ဟုတ်ကဲ့ပရိသတ်တွေအားလုံး900သားသမီးအေးချမ်းပါစေလို့ဆုတောင်းပေးပါတယ်ဗျဟုတ်